မြန်မာပြည်ရဲ့လူ့အခွင့်အရေးအခြေအနေကိုကမ္ဘာကုလသမဂ်မှာထည့်သွင်းဆွေးနွေးမဲ့စည်းရုံးကနေဖယ်ရှားပေးဖို့နိုင်ငံသားရဲ့ဝန်ကြီးဦးဝနမောင်လွင်ကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုခွန်ဘသာတင်ဆက်ထားပါတယ်ရှင်နေ့စဉ်ကမ္ဘာကုလသမဂ်ထွေထွေညီလာခံမှာဆွေးနွေးတဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးကိစ္စတွေကိုအကြံတဝန်ဖြေရှင်းထားပြီးဖြစ်တဲ့အတွက်ကုလသမဂ်ညီလာခ
to a larger extent in the new Myanmar. မြန်မာနိုင်ငံမှာလူ့အခွင့်အရေးနဲ့ပတ်သက်လို့အထူးကစိုးရိမ်မကင်းတဲ့ကိစ္စတွေနဲ့အခြေတဝန်ကိုကြံပြပြရှင်းနေပြီဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့နိုင်ငံရဲ့လူ့အခွင့်အရေးတိုးတက်မှုအစစ်မှာလဲလူ့အခွင့်အရေးလေကားတဲ့အလဲအစစ်မှာရောက်ရှိနေပြီဖြစ်ပါတယ်။ဒီတိုးတက်မှုတွေဟာမြန်မာပြည်သူတွေအတွက်အခြေခံလူ့လက်ခွင့်နဲ့လူ့အခွင့်အရေးတွေကိုလည်းအပြည့်အဝခံစားနေရပြီဖြစ်ပါတယ
ကိုလာတမ်ကမှာမြန်မာနိုင်ငံရဲ့လူအခွင့်အရေးအခြေအနေဆွေးနွေးတဲ့အစီအစဉ်ကိုရုပ်သိမ်းပေးဖို့အတွက်စောလုံးတည်တယ်လို့ထောက်ပြထားပါတယ်။ Myanmar is advancing well on the path of peaceful democratic transition that began over 3 years ago. မြန်မာနိုင်ငံဟာလွန်ခဲ့တဲ့3နှစ်လောက်ကစပြီးတော့ရင်းကျက်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ကိုစတင်ရှောင်လှမ်းပြီးနိုင်ငံရေးစီးပွားရေးလုပ်ငန်းတွေတိုးတက်လာအောင်ဆောင်ရွက်နေပါတယ်ကျွန်တော်တို့နိုင်ငံမှာဒီမိုကရေစီတည်တံ့နှုတ်နယ်တည်တဲ့အချိန်ကာလမှာစိန်ခေါ်မှုတွေလည်းကြုံနေရပါတယ်ဒါပေမဲ့တည်ငြိမ်အေးချမ်းရေးနဲ့အမျိုးသားပြန်လည်သိမ်းရေးတွေကလည်းပြုပြင်ပြောင်းလဲရေးဆ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ဖော်ဆောင်ပေးမယ်နိုင်ငံရေးဆွေးနွေးပွဲအတွက်မူကြမ်းတစ်ခုကိုလည်းလှုပ်ဆောင်နေပြီးညင်ကြရေးဖြစ်စဉ်အောင်မြင်မှုရရှိဖို့လိုလိုလားလားဆောင်ရွက်ထားပေးတယ်လို့အောင်မြင်မှုရရှိမယ်ဆိုတာလည်းယုံကြည်ထားတယ်လို့ဆိုပါတယ်မြန်မာနိုင်ငံဆိုင်ရာအထူးစွန့်စမ်းစစ်ဆေးရေးမှုရန်ဟီလီဟာဇူလိုင်လကမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့သူ့ရဲ့ခရီးစဉ်ကနေတွေ့ရှိချက်တွေကိုလူအခွင့်ရ